Hi ချစ်တဲ့ BB family မိသားစုတွေအားလုံးပဲမင်္ဂလာနှစ်နှစ်ခင်ဗျာညဒီနေ့အောက်တိုဘာလ19ရက်နေ့ရဲ့မနက်ပိုင်းသတင်းကောင်းလေးကိုကျွန်တော်တင်ဆက်ပေးပါမယ်ခင်ဗျာโอเคကျွန်တော်တို့ဒီသတင်းပြည်တွေမသွားခင်မှာကျွန်တော်တို့ loading to shin သတင်းသဘောနဲ့ကျွန်တော်စလိုက်မယ်နော်โอเคဒီနေ့မှာတော့သတင်းသူသတင်းကောင်းတွေမျိုးများစွာရှိတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့အစအဆုံးအတူတူသွားပြီးမှကြည့်လိုက်အောင်နော်ပထမဆုံးသတင်းကတော့တော်လိုင်းတပ်ဖွဲ့တွေတိမ့်ပိုက်ထိန်းချုပ်ထားတဲ့မြို့ပေါင်း84မြို့ရှိသွားပြီဆိုတဲ့သတင်းကောင်းလေးဖြစ်ပါတယ်နော်အဲ့တော့ဒီမှာမြင်းတဲ့အတိုင်းပဲမြေပုံထဲမှာဆိုရင်တော့ဒီပိုင်းအောင်ချေထားတဲ့နေရာတွေအားလုံးကတော်လိုင်းတပ်ဖွဲ့တွေတင်းထားတဲ့နေမြေတွေဖြစ်ပါတယ်နော်အဲ့တော့အဖြူကွက်ကွက်နည်းနည်းလေးပဲကြံပါတော့တယ်ဒီစစ်ကောင်စီအုပ်ချုပ်ထားတဲ့နေတွေပေါ့နော်ဒါတောင်မှဒီ KIU မှာဆိုပန်ဝါလိုမျိုးပေါ့နော်ဒီရခိုင်မှာဆိုရင်ဒီအမ်းမျိုးတို့ဘာလို့ပေါ့နော်ဒီကွာတို့ဘာလို့ဒီစာပြီးထိုးစစ်စီနေတဲ့ဟာတွေပေါ့နော်အဲ့လိုမျိုးတွေကဒီတိုင်းတိမ့်ပိုက်နိုင်ဖို့ရခိုင်တို့တော်တော်နီးနေပေါ့နော်အဲ့လိုမျိုးတွေမပါသေးပေါ့နော်အဲ့ဒီမျိုးတွေလည်းမကြခင်ကြတော့မယ်ဆိုတော့ထပ်ပြီးတော့ဒီတိမ့်ပိုက်ထားတဲ့မြို့တွေထပ်ပြီးတိုးလာဖို့ပဲရှိပါတယ်เนาะအဲ့တော့ဒါလေးကကျွန်တော်ပြည်သူအားလုံးအတွက်သတင်းကောင်းပဲဖြစ်ပါတယ်เนาะနောက်ထပ်သတင်းတစ်ပုဒ်ကတော့ပင်လယ်ဘူးမြို့တိမ့်တိုက်ပွဲတွင်အောင်ပွဲရပြီးပြန်လာသည့်တော်လိုင်းတပ်ဖွဲ့ဝင်များကိုဒေသခံများကတောင်းတဖြည်းဖြည်းကျူးဆိုကြရတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်အဲ့တော့ဘယ်လိုမျိုးကျူးဆိုလဲဆိုတာကိုဗီဒီယိုဖိုင်လေးနဲ့ကြောက်သွားကြည့်လိုက်အောင်เนาะရှယ်ရုပ်တီးရเนาะကဲကျမ်းပြီကဲပြတော့ဇာကြီးပြနော်ဘာရိုးသမီးတွေဥဆောင်ပြီးတီးတယ်ဆိုရယ်နော်တီးရောကဲဗျဒီဘက်နဲ့လေနော်ကလေးလူကြီးကစအကုန်လုံးထွက်ပြီးတော့ခြုံကြနော်ကဲဗျကလေးပေါက်စရတဲ့စခြုံရနော်ကဲဒါညမရောက်သွားပြီအညအထိကိုခြုံနေတော့နော်โอเคနောက်ထပ်သတင်းတစ်ပုဒ်ကတော့မင်းကွန်းတွေလက်ဖက်ရည်ဆိုင်ထိုင်နေသောရဲတုံးပြစ်တက်ခံရဆိုတဲ့သတင်းမျိုးဖြစ်ပါတယ်เนาะအဲ့တော့မန္တလေးမြို့တစ်ဖက်ကခီးသွားများကြားအမိကြော်ကြားတဲ့မင်းကွန်းဒေသမှာရှိတဲ့ရဲတုံးကိုလူမီကွင်းမှာပဲဒီရှော့လိုက်တယ်ပေါ့เนาะအဲ့တော့ကဲသူတို့ရဲ့အနေအဆာတော့မချောင်တော့ဘူးเนาะဘယ်တော့တော့သူတို့စိုးရိမ်စီကြီးနဲ့တွားနေမှာတည်ကြတော့ပါပြီเนาะโอเคကျွန်တော်အခုကြည့်မှာတော့ရဲဘော်ရှမ်းလေးတက်ဆက်ထားတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်เนาะအဲ့ဒါဘာလဲဆိုတော့တောင်ကိုရီးယားနိုင်ငံမှာမြန်မာတွေကိုပေါ့နော် passport တက်တန်းနေတော်လိုင်းရေးကာလာပြီးဆုံးတဲ့အထိတိုးလို့ရပြီဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်ပုံမှန်အားဖြင့်တော့ကိုရီးယားနိုင်ငံမှာ passport တက်တန်း၄နှစ်ကျော်နေဆိုရင်ကုန်သွားတာဖြစ်ပါတယ်နော်ဒါပေမဲ့အခုဒီတောင်ကိုရီးယားအစိုးရပေါ့နော် passport တက်တန်းကိုတော်လိုင်းရေးပြီးတဲ့အထိပေါ့နော်တက်တန်းတိုးလို့ရပြီဆိုပြီးမှကြီးညာလိုက်တဲ့ဟာတကယ်ပဲပေါ့မြန်မာလူထုကြားမှာပေါ့နော်တကယ်ပဲဝန်သားဆရာသတင်းကောင်းဖြစ်ပါတယ်နော်ဒါအပြင်ပြည်ပမှာရောက်ရှိနေတဲ့ဒီမြန်မာလူမျိုးတွေအတွက်ပေါ့နော်တကယ်ပဲဒီတော်လန်ရေးကိုအင်းနဲ့အားနဲ့လှုပ်ဆောင်နိုင်မယ့်အခွင့်အရေးပဲဖြစ်ပါရဲ့နော်အားလုံးပဲသိတဲ့အတိုင်းပဲဒီတန်ယုံတွေကစစ်ကောင်စီထိ ंछ ုတ်ထားတာဖြစ်တဲ့အတွက်ပေါ့နော် passport တက်တန်းတိုးမဲ့ကိစ္စတွေမှာသူတို့ကတော်တော်လေးကိုဒီမြန်မာပြည်ပမှာရောက်ရှိနေမြန်မာတွေကိုထိ ंछ ုတ်ထားတာဖြစ်ပါတယ်အဲ့တော့အခုချိန်မှာခုလိုမျိုးတောင်ကိုရီးယားလူမျိုးစပြီးတော့ဖွင့်လှစ်ဒီမြန်မာလူမျိုးမြန်မာပြည်သူလူထုတွေပေါ့နော်စပြီးဖွင့်လှစ်ပေးလိုက်တဲ့ဟာကဒီပြည်ပမှာရောက်ရှိနေတဲ့မြန်မာတွေကတော်လန်ရေးထဲမှာအင်းနဲ့အားနဲ့ပေါ့နော်ရောက်ရှိလာပြီးစကူညီနိုင်မှာဖြစ်ပါတယ်เนาะတကယ်ပဲသတင်းကောင်းဖြစ်ပါတယ်အဲ့အကြောင်းတင်ဆက်ထားတဲ့ရဲဘော်ရှမ်းလေးပြီးတော့တခြားလောက်သွားကြည့်အောင်เนาะအာဖရိကတော့ကိုရီးယားမှာရှိတယ်ကျွန်တော်တို့ဓမ္မဘက်တော်သားတွေအားလုံးရဲ့အောင်ပွဲစီလုံးချင်းညီညွတ်ချင်းတွေနဲ့ပေါ်ဆောင်နိုင်ခဲ့တဲ့ခင်ချင်းတစ်ခုဖြစ်ပေါ်လာပါတယ်အဲ့ဒီခင်ချင်းကထောင်ကိုရီးယားလူမျိုးကြီးကြပ်ရေးတော့ကကျွန်တော် NUG ဘကိုရီးယားမှာရှိတဲ့ရုံးက passport တက်တန်းတိုးတဲ့ passport တွေကိုလက်ခံလိုက်တဲ့အကြောင်းပါကဲဘယ်လောက်ကောင်းလဲနော်ဒီလိုမျိုးရှိတဲ့ဒီနေ့ကိုကျွန်တော်တို့အခြားသောနိုင်ငံတွေမှာလည်းကြားပြရစီဟုတ်တယ်ရည်ရည်ချင်းတို့ပြည်သူအားလုံးရဲ့စံနှုန်းတစ်ခုဖြစ်ပါတယ်ကျွန်တော်ပြည်သူနဲ့ရည်ရည်တဲ့မြို့နိုင်ငံမျိုးစုဒါဟာကျွန်တော်တို့နဲ့ဦးချင်းညီကိုမောင်မတွေပါဟုတ်ကဲ့ပါ
ဒီအောင်ပွဲဒီဖြစ်ပြက်ဒီချင်းတွေကျွန်တော်တုံးမိကြော်ကာလာအကြောင်းကိုကျွန်တော်ပြောနေတာဟုတ်ပြီကျွန်တော်လက်ရှိအချိန်မှာငတ်ပြတ်ပြီးတော့ဆုတ်ပြတ်တက်ပြီးတော့ခွတ်ဆွဲပြီးတော့တောင်းစားနေရတဲ့အကြမ်းမဖက်စစ်ခွေးမိစာတွေအကြောင်းကိုကျွန်တော်မြင်ပါတယ်သိရှိပြီးလားဒေါ်လာငတ်နေတဲ့ခွေးတောင်းစားပြီပေါ့ဗျာကဲရှင်းရအောင်ဒီချင်းတွေမှာပြပတ်ကိုထွက်ပြီးတော့လုတ်ကန်ရှာဖွေစားတော့နေရတဲ့ကျွန်တော်တို့ရဲ့ညီကိုမောင်မကျွန်တော်တို့ပြည်သူတွေကိုလေမျိုးကိုနင်းပြီးတော့25ရာခိုင်နှုန်းအခွန်ထမ်းဆောင်ဖို့ပြားပေးထားတာဆိုတော့ဒီပီအားကလည်းကျွန်တော်တို့ငင်းဆန်မရတဲ့ဖိအားအဲ့ဒီဖိအားက passport တက်တာမတိုးပေးဘူးဆိုတော့ဟုတ်ပြီပြပမှာရှိတယ်ကျွန်တော်ညီကိုမောင်မတွေဘာကိုအများကြီးကြားမှာဒါကိုသိလည်းသိမှာဒါကိုလည်းရင်ဆိုင်ကြောဖြတ်နေရတယ်ဟုတ်ကဲ့ကျွန်တော်ရင်ပြပါတယ်ဒါကကျွန်တော်တို့အတူတူယုံနေကြတယ်ပြီးတော့အတူတူနှွဲနေကြတယ်ဖွဲ့ဒါကကျွန်တော်တို့ပြည်သူအားလုံးရဲ့အောင်ပွဲကျွန်တော်ဒီစကားကိုထပ်ခါထပ်ခါပြောနေတာကအချိန်မှာကျွန်တော်နိုင်ငံပြန်လဲတိဆောက်တဲ့နေရာမှာကျွန်တော်ပြည်သူတူးချင်းစီတိုင်းဘလော့ထိအရေးပါလဲဒီနိုင်ငံအတွင်းမှာအမြင့်ဆွဲပြီးတော့ခြေကုပ်ယူထားတဲ့အာနာရှင်စနစ်ကိုတိုက်ထုတ်ခဲ့တဲ့အဓိကတော့ဇက်ဆောင်တွေကဘယ်သူလဲဆိုတဲ့အကြောင်းကိုကျွန်တော်အခြေတွင်းနေတိုင်းနေတိုင်းပြောမှာဖြစ်လို့ပါကျွန်တော်ရဲဘော်တွေလဲကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေကြတာဆိုတော့ကျွန်တော်ရဲဘော်ရဲဘက်တွေလဲဒီဗီဒီယိုကိုအမြင့်ကြည့်တဲ့အကြောင်းကိုကျွန်တော်စကားတွေနှံ့ပြောလာတဲ့အချို့ message တွေပို့လာကြတယ်ပြီးတော့သူတို့ရဲ့အကြောင်းတွေကိုကျွန်တော်အမြင့်တိုင်းကြည့်တယ်ဆိုတော့ကျွန်တော်ဟာဟိုတက်နိုင်ဆုံးတော့သူတို့ကိုကူညီခြင်းနဲ့ဆန္ဒကျွန်တော်မှာအပြည့်ပါရှိဒါပေမဲ့ကျွန်တော်မစွမ်းဆောင်နိုင်တဲ့အရာကလည်းအမြောက်များရှိတယ်ဒါကိုလည်းကျွန်တော်ရဲ့ညီရဲဘော်တွေကျွန်တော်ရဲ့ရဲဘော်ရဲဘက်တွေကျွန်တော်နားလည်ခွင့်လုပ်ပေးမယ်လို့ကျွန်တော်ပြောလိုက်နေဒါပေမဲ့ဘယ်သူပဲဖြစ်ဖြစ်ကျွန်တော်တို့ဒါတော်လန်တော်ရဲဘော်ရဲဘက်ညီကိုတွေနဲ့ကျွန်တော်တို့ဓမ္မဘတ်တော်သားတွေအားလုံးရဲ့ဒါအကြံပြုတဲ့စကားပြီးတော့ဆွေးနွေးတရားမှုတွေပြီးတော့ဝေးကူညီမှုတိုင်းကကျွန်တော်ရဲ့နှလုံးသားနဲ့ကျွန်တော်ရဲ့အုံတော်ကျွန်တော်ရဲ့အတွေ့အထိမှာအမြဲတမ်းရှိပါဟုတ်ပြီကိုရရမှာဖြစ်သွားတဲ့ဖြစ်စဉ်အကြံဖက်စစ်ကိုရနှာနှုတ်ကိုဖျက်ဆိုက်ပြီးတော့ရွေးလို့လောက်ချနိုင်ခဲ့တဲ့တို့အန်ယူဂျီကဖွဲ့ဝင်တွေနဲ့ကိုရမှာရှိတဲ့တော်ရဲ့ညီကိုတွေကိုလည်းတကယ့်ဗေးစားတန်မှုထားပြသွားတယ်။ဒါကကျွန်တော်တို့မျှော်လင့်နေတဲ့အရာအမြောက်အများတဲကအရေးကြီးဆုံးအချက်အချက်ဖြစ်တယ်။ဒါနဲ့ပတ်သက်ပြီးတော့ခြားသောနိုင်ငံတွေမှာလည်းဒါတွေကိုကျွန်တော်တို့မျှော်လင့်နေပါတယ်လို့ထပ်မံပြီးတော့ကျွန်တော်ပြောကြလို့လည်းထုတ်ပြီ။မြန်မာနိုင်ငံသားတွေကိုအရင်က၄မိနစ်နဲ့၁၀လကျွန်တော်တို့လုပ်ခွင့်ပါမစ်တွေထုတ်ပေးထားတဲ့ကိုရီးယားကအခုချိန်မှာတော့တော်လန်ရေးမပြီးမချင်းအလုပ်လုပ်ခွင့်ပြုထားပါတယ်ကျွန်တော်ပြီးပါတယ်။ဒီမိုကရေစီရဲ့အရာသာပြီးတော့လူခွင့်ရေးဆိုတဲ့အကြောင်းပြီးတော့လူသားချင်းစာနာထောက်ထားမှုဆိုတဲ့ကျွန်တော်အရေးကြီးဆုံးချက်တွေကိုတကယ်ကိုလက်တွေ့ပြလိုက်တဲ့ထောက်ကိုရီးယားနိုင်ငံဆိုတော့ဒရမာဆန်ဆန်လေးပြောရမယ်ဆိုရင်တော့ကျွန်တော်တို့ကိုရီးယားဒရမာကားတွေကိုရီးယားအချက်ကားတွေကိုရီးယားမိသားစုကားတွေပြီးတော့ကိုရီးယားအရှင်တွေကိုကြည့်ရကြုံနှစ်ပါးပါတယ်ပေါ့ဗျာဟုတ်ကဲ့ဒါကတော့ရဲဘော်ရှာလီတစ်စားတဲ့ဗီဒီယိုဖြစ်ပါရဲ့နော်အဲ့တော့အားလုံးကြားတဲ့အတိုင်းပဲတကယ်ပဲသတင်းထူးသတင်းကောင်းဖြစ်ပါရဲ့နော်ဒါတောင်ကိုရီးယားနိုင်ငံမှာပထမအဦးဆုံးစပြီးမှဒီလိုမျိုးလှုပ်ပေးတာဖြစ်ပါတယ်အဲ့လိုမျိုးပဲပေါ့နော်တခြားနိုင်ငံအသီးသီးရနေပဲဒီလိုမျိုးတိုင်ယုံနဲ့ပတ်သက်တဲ့ကိစ္စတွေမှာဖွင့်ပေးမယ် passport နဲ့ပတ်သက်တဲ့ကိစ္စတွေမှာပေါ့နော်ဒါမျိုးတွေလိုက်ရောပေးမယ်ဆိုရင်တော့နိုင်ငံတကာမှာရှိတဲ့ပြည်ပရောက်မြန်မာတွေအားလုံးကပေါ့နော်တော်လိုင်းရေးထဲမှာအင်းနဲ့အားနဲ့ရောက်ပြီးတော့ပေါ့နော်တော်လိုင်းကို support လုပ်နိုင်မယ်ဆိုတာသိကြပါရဲ့နော်ဟုတ်ကဲ့ကျွန်တော်တို့ကြည့်ရမယ့်သတင်းကောင်းလေးကတော့ဒီ CJN ဘူကြီးထက်မြက်နဲ့ဒီရဲဘော်ကျွဲလို့ပြောထားတဲ့ဆက်ပွဲအတွေ့အကြုံတွေတခြားကြောင်းလေးပေါ့နော်ကျွန်တော်နားထောင်မှဖြစ်ပါရဲ့နော်ဗီဒီယိုကတော့တော်တော်ရှိတယ်အဲ့ဒီထက်မှကျွန်တော်လိုချင်တဲ့အပိုင်းအတိုလေးပဲဖြတ်ပြီးမှတင်ဆက်ပေးတာဖြစ်ပါရဲ့နော်အဲ့တော့တို့ဘာတွေပြောလဲဘယ်လိုခေါင်းရဆက်ရှိလဲတခြားနားထောင်ကြည့်အောင်နော်အေးရကျွန်တော်တို့ခေါင်းဆောင်ကျွန်တော်တို့ရဲ့အဖွဲ့ကိုဦးဆောင်တဲ့အကြီးဆုံးဆရာသူလက်နက်ချခိုင်းတော့ကျွန်တော်တိတ်သဘောကျပါဘူးသူရန်သူလက်နက်ချခိုင်းတာဘယ်လိုလက်နက်ချလဲဆိုခြံစည်းဦးလေးကိုသူမေးတင်လိုက်ခင်ဗျမဆိုင်ဘူးဆော်တီးပဲမကြောက်ဘူးမင်းတို့ဟင်ညီလေးတို့မင်းတို့ကြားလားလက်နဲ့ချတဲ့ဘီဟာဒီလူဘယ်လိုလက်နဲ့ချခိုင်းလဲအဲအဲ့တဆမှုအဲ့ဒီဆရာနာမည်ကဘိုကဘာလို့ခေါ်တယ်ဟုတ်ဟုတ်ဒါအရင်လေးစားဖို့ပေါ့စစ်တိုက်စစ်တိုက်တွေကိုပဲဟေးညီလေးတို့မင်းတို့ကြားလားပြန်ခံမပြည့်နဲ့တော့လက်နဲ့ချတဲ့ဘီအဲ့နဟိုတော့ထဲပေါ့မကြောက်ဘူးပေါ့ဘရူဘရူမကြောက်လိုက်ပြကြလိုက်တော့အေးမင်းတို့ငေါပြန်ပြည့်တယ်နော်အေးရတယ်ငါတို့အာခံနဲ့ပေါ့ဘလို့လာမယ်ပြေးပဲပြေးဆိုပြီးလက်ပြန်ကြုံကြုံတော့မှကျွန်တော်တို့တန်တကာနဲ့ကက်ကက်ပြီးတော့ထဲဝင်စီစီတော့အောင်နေပါဗျာပွဲနိုင်တာပေါ့အရှင်လည်းဖမ်းပြီးတယ်ပစ္စည်းလည်းရတယ်ဗျာတည်တဲ့ကောင်လည်းရှိတယ်အဲသူတို့ဒီစခန်းမှုဆိုရင်ခါလီထွက်ပြေးတာပတင်းပေါ့ကနေခုံဆင်းတယ်သူ့ရဲ့ခြေလုံးပြူးလေးပါကြာကြံနေသေးတယ်ဒါပေမဲ့တခုအဲထဲမှာစစ်တခုစဉ်းစားတာလေရဲစခန်းလေတလားရဲစခန်း60ပြောင်းပါလို့ရှိတယ်လည်းမသိဘူးကျွန်တော်ဒါသူတို့အဲ့လိုမျိုးအဓိကတော့အထိုင်စခန်းပုံစံမျိုးတွေလုပ်ပြီးလေနော်သူတို့ခံစစ်လုပ်ပြီးလေအဲ့မျိုးဒီခါကျရင်သူကစစ်တပ်ကိုပါအဲထဲမှာထည့်ပြီးတော့ပေါင်းပြီးတော့ဆုပ်ဘက်ခိုင်းတာရှိအောင်အဲ့ဥစ္စာတွေပါရလိုက်တာပေါ့အဲ့ဒါအဲရတာပေါ့ရတော့ဒါပေမဲ့နောက်တစ်ခုကစဉ်းစားတာအဲ့စခန်းမှုရဲ့အရာရှိအိမ်ရှိတယ်လေသူတို့စခန်းထဲမှာရှိတယ်ပေါ့အဲဖယားခန်းနေပါလေဆိုတင်ကျင်းနေတာရရှိအိမ်ပဲဆိုတော့ပြစလို့အိတ်ကလည်းအဲ့အိမ်ကရတာပြီးဘားတွေလည်းအများကြီးတွေ့တာဆိုတော့အဲ့နဲ့သူ့အိမ်တခြားအခန်းကိုဝင်မှုရတော့သူမှအခန်းလားမသိဘူးပြကော်ပုံးနေကော်ပုံးနေကျွန်တော်တို့ဒီသုံးတဲ့ကော်ပုံးနေထထတာတ
တစ်ဖက်ကို၄ဘုံတစ်ဖက်ကို၄ဘုံရှစ်ဘုံရှိတယ်။အဲဒါကိုဖြီးကြည့်တဲ့အချိန်မှာပါတိတ်တွေပစိုးတွေအစ်စ်တွေပဲ။အများကြီးပဲ။ဘုသူဆိုင်နဲ့ခိုးပြီးအလောက်ဝယ်ထားရလဲတော့မသိဘူး။အများကြီးပဲ။ကျွန်တော်လည်းအဲ့ဒါနဲ့စေတနာကောင်းကောင်းနဲ့အကုန်လုံးတိချောက်ပုံပြီးတော့မီးရှို့ပေးခဲ့တယ်။ပေးနေရတော့လည်းတကယ်ကျေးဇူးတင်ပါတော့နော်။အဲ့တော့အဲ့လိုပဲဒီလိုမျိုးအခက်ခဲဆိုတာကဒီညီတို့လို PDF တွေ့ရကောင်းနေတယ်ဂျုံနေရတာမဟုတ်ဘဲနဲ့အခုဆိုရင်ဒေါ်လာရေးကိုတောက်ခံအားပေးနေတဲ့ဒေါ်လာပြည်သူတွေလည်းနေ့စဉ်နဲ့များဂျုံနေကြရတယ်ပေါ့နော်။ခက်ခဲတွေတားဆီးတွေအများကြီးကြားရတဲ့နေမှာညီတို့အားကိုပြီးတော့အတင်မီ80နေကြတဲ့ပြည်သူတွေရှိတယ်ဟုတ်တယ်အဲ့လိုပြည်သူတွေအတွက်ကောညီအနေနဲ့ဒါအဘိစကားလေးပြောစီချင်တယ်ပေါ့အဘိစကားအနေနဲ့ဆိုရင်တော့ကျွန်တော်တို့ကဟိုလုတ်ကိုလုတ်ရမယ့်အချိန်တစ်ခုကိုကျွန်တော်တို့တမိုင်းရတာဝင်ပေးတာပဲဒါတကယ်တည်းကျွန်တော်ညံမီသလောက်ပေါ့နော်ဒီတဲ့ကိုရောက်လာမှကျွန်တော်ကြီးကြီးကျယ်ကျယ်ပြောလိုက်တယ်ပေါ့ကျွန်တော်လည်းတကယ်ပဲမသိခဲ့ဘူးဝင်လာတဲ့အချိန်မှာကျွန်တော်ရိုးရှင်းရှင်းဝင်ခဲ့တယ်ဒါပေမဲ့တကယ်အထဲမှာဝင်ပြီးတော့စူးစမ်းနေရင်လုတ်ရင်းကင်ရင်းထဲမှာတိလာတဲ့အရာဒီလိုအချိန်ကြီးကျွန်တော်တို့အမှန်တရားမှန်တဲ့ဘက်ကဝင်ပြီးရက်တည်တဲ့စိတ်ဖြစ်လာအောင်တကယ်ကိုတမိုင်းရပဲကျွန်တော်တို့တာဝန်ပေးလိုက်တာပဲဒါပေမဲ့ကျွန်တော်လုတ်ကိုလုတ်ရမယ့်တာဝန်တွေကိုဘယ်သူမှမပေးဘဲနဲ့ကျွန်တော်ဝင်ခံယူလိုက်တာဆိုတော့ကျွန်တော်ပြည်သူတွေကဒီအခက်အခဲဒီဟိုကရင်းစံရေးဝင်ရင်းစံရမှာမင်းစံလို့မရဘူးကျွန်တော်နိုင်ငံလုံးအခြေအနေဖြစ်သွားတာအဲ့တော့အခက်အခဲကတော့တုံပါပဲဒီအခက်အခဲပေါ်မှာငါမဖြစ်ရလားသူမဖြစ်ရလားဆိုတဲ့ဟာမျိုးတော့မကြုံမင်းနဲ့ငါထက်ဆိုးတဲ့သူလည်းရှိနေသေးတယ်ဆိုတာမျိုးလေးကိုတွေးစီချင်ပါတယ်ပြီးတော့ကျွန်တော်တို့ကဒီတော်လန်ရေးကိုနိုင်အောင်တိုက်ရမှာစနစ်တစ်ခုကိုဖြိုချပြီးတော့စနစ်တစ်ခုကိုပြန်ပြီးတော့ဖွဲ့စည်းရမှာဗျာဆိုတော့စစ်ပွဲနိုင်နေုံနဲ့လို့ပါတယ်အာဖြစ်မှာပဲအခက်ခဲရောကြုံမှာပဲနေရာတိုင်းမှာဒီခါလေးကျရင်မိတ္တူကူလာသလိုပဲမိတ္တူကူလာသလိုပဲပြဿနာတွေကတက်မှာပဲလူအမျိုးမျိုးစိတ်တွေပေါ့ဗျာကျွန်တော်တို့ဒီမှာတိုက်နေတယ်ဆိုပေမဲ့လည်းတချို့နေသားသလိုနေတဲ့လူတွေလည်းရှိတာပဲဟုတ်ဆိုတော့ဒီခါလေးကျရင်အဲ့လိုလူမျိုးတွေတော့သွားပြီးတော့ဝင်မြူစေခြင်းဘူးဘာလို့ဆိုတော့တကယ်တကယ်ကရင်တော်လန်ရေးတွေဖြစ်နေတဲ့အချိန်မှာတိုင်းရင်းသားနေမြေတွေမှာတိုက်ပွဲတွေစစ်မြန်မာပြည်တွင်းစစ်တွေဖြစ်နေတဲ့အချိန်မှာကျွန်တော်တို့လူတွေဆိုရင်ဘာမှသိတာမဟုတ်ဘူးမြောက်ဝတီရတဲ့နဲ့ MRD ပြတဲ့တဲ့ကိုမှရုံခဲ့တာတရားကြီးဖွင့်လိုက်ပြီးစံကြောင်းကြီးဖွင့်လိုက်ပြီးလက်ဖို့တွေဝိုင်းတိကြတဲ့အဖွဲ့ဆိုတော့ကိုချင်းစားတယ်ဗျတချို့တွေတရင်ဖုံးခံရတဲ့အကွက်တွေရှိတယ်တချို့ကဖာသီးဖာသာပဲကိုချင်းစားတာပေါ့နော်မိအစဉ်ပြေမှုအတွက်ပဲမိနေတာတွေရှိတယ်ဆိုတော့လူမျိုးမျိုးစိတ်တွေကြတော့တချို့လူတွေကကျွန်တော်ကဒီလူတွေမလို့ကောင်းလားဆိုပြီးတော့တိုက်ပြီးပြင်ပြီးမှဆိုတော့ကျွန်တော်တို့စိတ်ထဲမှာခုနေမဲ့အစားတို့ပေါဝင်လာအောင်ပထမဦးဆုံးကျွန်တော်တို့တစ်ချက်စီးအောင်ကြမယ်တို့ပေါဝင်လာနိုင်မလားเนี่ยจะมาปาวนลานနိုင်มูဆိုရင်တို့ကိုကျွန်တော်တို့ကတက်နိုင်ဆုံးလစ်လူရှူပေးရတို့အတွက်တို့အခွင့်အရေးကိုတို့ကကျွန်တော်တို့ကပေးရမယ်ကျွန်တော်တို့ကလွတ်လပ်ခွင့်နဲ့တိုက်ရဆိုပြီးတော့တို့ကိုတော့တွားပြီးစိုးမှုလို့လည်းမရပြန်ဘူးလေဆိုတော့ပါဝင်လာကြပြီဘို့တော့ကျွန်တော်တို့ကမြေတားရက်ခံပြီးသားပဲအကုန်လုံးတော့ပြည်သူတိုင်းကဒီတော်လိုင်းမှာတာဝန်ရှိတယ်လို့ကျွန်တော်ကလက်ခံဒါပေမဲ့မိမိကိုယ်ကိုဒီတာဝန်အတွက်အဆင်သင့်မဖြစ်တယ်လို့သို့မဟုတ်ဒီတာဝန်ကြီးကိုမထမ်းချင်ဘူးဆိုပြီးတော့ဖာတိပါတာနေနဲ့ကျွန်တော်တို့ကလွတ်ပေးရုံမှာဘာမှမတက်နိုင်လားဆိုတော့လုံနေတဲ့ပြည်သူတွေကတော့အာတင်တာပါကျွန်တော်တို့ကအဆုံးထိဒီခီးကိုတွားမှာပါကျွန်တော်တို့စားခဲ့တဲ့ခီးကဒီဟာနောက်ဆုံးခီးပါဒီခီးပြီးသွားရင်ကျွန်တော်တို့ပန်းနိုင်အောင်တကယ်ရောက်မှာပါကျွန်တော်ကယုံကြည်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကလည်းသတင်း2သတင်းကောင်းလေးပဲဖြစ်ပါတယ်နော်အဲ့ဒါဘာလဲဆိုတော့ဒီတရုတ်နေဆက်မှာပေါ့နော် KIA ကဒီကမ်ရှောင်းနဲ့ဒီတရုတ်အစိုးရဒီဝင်းကြီးပေါ့နော်တိတ်ရှိကျွမ်းတို့တွေ့ဆုံတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့ဒီရဲ့သတင်းလေးကတော်တော်လေးကိုထူးခြားတယ်ပေါ့နော်သူတို့တွေ့ဆုံပြီးနောက်ပိုင်းမှာပဲဒီဆက်ပြီးတော့ပေါ့နော်ဒီပန်ဝါမြို့ကိုသိမ့်ပိုက်နေတဲ့အနေထားကိုတွေ့ရပါတော့။အဲ့တော့ဘာလို့ပြောချင်တာလဲဆိုတော့ဒီတရုတ်ကြီးကသူ့တွေ့ဆုံတာကဆေးရဖို့မဟုတ်ဘဲနဲ့တခြားအကြောင်းအရာတွေဖြစ်နေပြီဆိုတော့ကိုခံမှန်းထားတဲ့ကြော်မြင့်ရဲ့ဗီဒီယိုပေါ့နော်။သူတို့ကတော့ဘာမှမသိသေးဘူးနော်။ဒီသတင်းကြားနဲ့တော်တော်လေးကိုတွေးပြနေပြီဖြစ်ပါတယ်နော်။အဲ့တော့ကြော်မြင့်တို့ဖက်မှာဒီသတင်းကြောင့်ဘယ်လောက်ထိတွေးပြနေလဲဆိုတော့ကျွန်တော်တစ်ချက်လောက်သွားကြည့်အောင်နော်။ပန်ဝါဝါတိုက်နေတယ်ဆိုလို့ကျွန်တော်တို့ဒီနေ့ဘာကိုထပ်ပြီးတော့ဆက်ပြီးပြောရမလဲဆိုတော့ဒီနေ့မြန်မာနောင်းမှာထူးထူးခြားတက်လာတယ်။မြန်မာနောင်းကိုကြည့်ရတာမြန်မာနောင်းကိုဟွာကတရုတ် sorry KIA ဘက်ကနေသတင်းပေးလိုက်ပြီလို့ကျွန်တော်ယူဆတယ်။ KIA ဘက်သတင်းပေးလိုက်တယ်လို့ယူဆတယ်။ဒါနဲ့မြန်မာနောင်းကနေစတင်ရနော်။တရုတ်အထူးကိုယ်စားလှယ်တိတ်ရှိကျွမ်းကတိတ်ရှိကျွမ်းက KIA ရဲ့လက်ရှိခေါင်းဆောင်ပေါ့နော်။ကန်ရှောင်းကိုဂျမ်ရှောင်းနဲ့သူတို့18ရက်နေမနေရတဲ့တွေ့ရတဲ့တွေ့ကြတယ်တဲ့နော်။တိတ်ရှိကျွမ်းနဲ့ဂျမ်ရှောင်းတို့ကဒီယူနန်ပြည်နယ်ရင်ကျန်းမြို့မှာတွေ့တယ်တဲ့ဂျမ်ရှောင်းတို့ကနော်။ဆိုတော့တွေ့ပြီးတော့တရုတ်စိုးရရဲ့သဘောထားကိုဒီဂျမ်ရှောင်းကိုပြောတယ်လို့ဆိုပြီးတော့မြန်မာနောင်းကိုသူကသတင်းရေးမြစ်ကပြောတယ်ပေါ့။စဉ်းစားကြည့်နော်။ KIA ရဲ့ဥက္ကဋ္ဌယာယီဥက္ကဋ္ဌဘသူကြီးဂျမ်ရှောင်းနဲ့တိတ်ရှိကျွမ်းနဲ့တွေ့တာကလူနည်းနည်းလေးပဲသိနိုင်တဲ့ကိစ္စအဲ့ဒါကိုမြန်မာနောင်းကတရက်တော့ကတိသွားတယ်ဆိုတာကအဲ့ဒီဟာတွေ့ဆုံမှုမြန်မာနောင်းကတရက်တော့သိရချင်းအကြောင်းရင်းကဂမ်ရှောင်းလိုဘက်ကပေးရင်ပေးမပေးရင်တရုတ်ဘက်ကပေးတာနှစ်ချမ်းပဲရှိတယ်။ဂျားရဲ့စကပြန်လည်းပေးစရာအကြောင်းမရှိဘူးကျွန်တော်နားလည်တော့စကပြန်ဆိုတော့တရုတ်ဘက်ကပဲခေါ်တာတရုတ်ကသူ့စကပြန်နဲ့သူ့လာတာဆိုတော့ဒါဂမ်ရှောင်းလို KIU ဘက်ကပေးတယ်လို့ခေါ်ချချလို့ရတယ်တရုတ်ကလည်းပေးရင်ပေးနိုင်တယ်ဘာလို့တရုတ်ကလည်းတစ်ခါတည်းကကြာရင်တရုတ်ကလည်းတစ်ခါတည်းကကြာရင်တရုတ်ကိစ္စတွေကဟိုသူတို့လည်းမြန်မာနိုင်ငံရေးကိုမြန်မာနိုင်ငံရေးတို့သူတို့စူးစမ်းပန်းစံလုပ်နေပါတယ်ဆိုတာမျိုးကိုပြဖို့အတွက်ကိုသူတို့ဘက်ကတော့မပေါက်ကြားဘူးဒါပေမဲ့ဘယ်နေရာပေါက်ကြားသွားမှမသိဘူးပေါက်ကြားပါတယ်ဆိုတော့တမင်ကိုပေါက်ကြားခံလိုက်တဲ့ကိစ္စရှိတယ်တမင်ပေါက်ကြားခံလိုက်တဲ့ကိစ္စရှိတယ်ကိုပေါက်ကြားခံပြီးတော့တမင်ကိုလူတွေပေးတိလိုက်ပြီးတော့အာဒါပဲရပေါက်ထားလိုက်ဘာလဲညာလဲဆိုမသိကြအောင်ဆောင်ရီသူတို့ကလုပ်တဲ့အကွက်တွေရှိတယ်ဒါကြောင့်မလို့ဒီပေါက်ကြားမှုကတော့တရုတ်ကတရုတ်နဲ့
ကမ်းရှောင်းနှစ်ဖက်ကမှာနှစ်ဖက်ပဲရှိတယ်ဒီအဲ့နှစ်ဖက်ကလွယ်ပြီသူရှင်းအောင်မရှိဘဲနဲ့အဲ့ပေါကြားမှုကတရုတ်ကပေါကြားတာဆိုရင်သူရွေးချင်းရှိရှိပေါက်ဖွင့်ထုတ်တာကမ်းရှောင်းတို့ကပေါကြားတယ်ဆိုရင်ဒါတရုတ်ကဘာမလီမသားလုပ်တာနှစ်ချမ်းပဲရှိတယ်အဲ့တော့ဘလို့ဆက်လာမလို့မသိဘူးအဲ့တော့ပေါကြားပြီးတော့ဗာဆက်ပြောလဲဆိုရင်ရင်ချမ်းမျိုးကဒီ KIU ဌာနချုပ်နဲ့နှိစက်တဲ့နေရာအဲ့မှာတွေ့ပြီးတော့နောက်တရုတ်ကပြောတယ်ပေါ့နော် KIU ကဲကောင်းဆောင်မျိုးဘာပြောလဲဆိုတော့လက်ရှိတရုတ်လက်ရှိဟိုကဘလို့နတ်ဆက်ကsorry ဒီလက်ရှိ KIU ဘက်ကနေပြီးတော့ထိုးစစ်ဆင်တိုက်ခိုက်နေတဲ့ကိစ္စတွေရတန်းရက်ပေးဘူးရတန်းရက်ဖို့နော်အဲ့လိုရက်ဖို့သူကတိုက်တွန်းအပ်ပြီးတယ်အဲ့လိုရက်တန်းပြီးတော့ဒါဆွေးနွေးနေတဲ့ကြောင့်တော့တော့မလို့ရက်တန်းတိုက်ပွဲတွေရက်ပေးဖို့ဆိုပြီးတော့ပြောတယ်တဲ့ပြောတော့သူတို့အကြမ်းမြင့်တယ်ပြောတော့ဟိုကရှင်းပြောရတော့တရုတ်ကအဲ့လိုပြောနေပြီမဲ့ KIU ကအဲ့ပြောတဲ့ဟာကိုလက်ခံလားနားထောင်လားဆိုတော့ကိုနားထောင်အောင်တော့မသိပန်ဝါကိုဆက်တိုက်နေတယ်ဒါရှင်းရှင်းလေးပဲပန်ဝါကိုဆက်တိုက်နေတယ်ဆိုတော့တကယ်လားသူတရုတ်ပြောတဲ့စကားကိုနားထောင်ကြနေဆိုရင်ဒီနေ့ပန်ဝါကိုဆက်တိုက်ဆရာကြောင့်မရှိဘူးတိုက်တယ်ဒီနေ့ပန်ဝါကိုတိုက်တယ်ဆိုတော့ဘာပြောချင်လဲဆိုတော့တရုတ်ပြောတဲ့စကားကိုလည်း KIU ကနားထောင်ဆရာမလိုဘူးဆိုတော့ကိုဖြစ်သွားတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်တို့ကတော့တစ်ခါတည်းရချင်းတွေးရရှိတယ်ဗျတချို့ကိစ္စတွေမှာကျွန်တော်တွေးရရှိတယ်ဒီစစ်ပွဲတွေတိုက်ပွဲတွေဟာလုံးဝနိုင်ငံရေးအရာရိုးသားလို့မရှိဘူးတစ်ခါတည်းရချင်းသူဒီနေ့ဒီကြောင့်ကြောင့်တိုက်နေတာကိုဒီကြားတယ်ကွာငါဝင်ညှိပေးမယ်လို့ပြောနေပေမဲ့ตัวอ่ะดิตะเผ็ดๆแกเบ็ดดอลลาร์ขึ้นไหนนะเผ็ดซะล้วงมาเนี่ยตะชูนี่เลยขึ้นไหนตัวตูนี่ไปเลยนะเผ็ดกูทับไตขึ้นมาเลยขึ้นไหนตัวจินน่ะตัวหญิไปซุโลโลเนี่ยกุญญีซุโลโลเนี่ยเราพวกเราขอเลยว่ากุญญีซุโลโลเนี่ยเราพวกเราเอาจ่อด้านเนี่ยโทรมาจู้ซ่าได้ซัดแลนด์โนนี่ได้ใช่ได้ถ้าจังไม่รู้คุณน่ะดิตะยุกอ่ะจ้าวหญิไปบาเลยโหลပြောเองเนาะตูจ้าวหญิไปล่ะนะกูไม่แน่หรอกเบ็ดหน้าไก่ป่วยเนี่ยตูสึกาหน้าท้องไปโหญิขันไปอ่ะตุ๊ดเลยสรุปไอ้กระเเรกอ่ะตะยุกอ่ะหญิไปด้านเนี่ยไม่ดูหรอกเราอ่ะอเมียหญิไปด้านเนี่ยไม่ดูเว้ยเนี่ยตะยุกอ่ะตะคุกกูรอตูหีมันเจตะคุกกูรอชื่อนี่ปองยาตัวบาเลยเราไม่ดีအဲ့တော့ KIU ကလည်းတရုတ်စကားနားမအောင်ဆိုရဲရတရုတ်ကငါတို့ခီးဆက်တယ်မလို့ဘူးအဲ့တော့တရုတ်နဲ့ငါတို့ပတ်သက်တဲ့အကြောင်းမရှိဘူးဆိုတဲ့သဘောဖြစ်လာတယ်ဆိုတော့ဒါဆိုရင် KIU ပေါ့ KIU ကတရုတ်စကားနားမအောင်တော့ဘူးဆိုရင် KIU ကိုတရုတ်ကဘာနဲ့ဘာပြတ်ဆက်ဆံကြလို့နေတယ်မဆက်ဆံပဲနေဆက်မှာသူ့ရဲ့ဒီတရုတ်နေဆက်ကနေတစ်ဆင့် KIU ရဲ့လက်နက်ကိုင်အဖွဲ့အစည်းတွေဝင်နေတဲ့ဟာတွေကိုပိတ်ချလိုက်ရတာပဲဒါပေမဲ့တရုတ်ကမပိတ်ဘူးပိတ်တယ်ပြင်သူကတော့ဘာမှဟို KIU ရဲ့လိုင်ဇာနေဆက်နားကရင်ကျန်းကုန်မှာလာတွေ့ရဆိုတာရှင်းရှင်းလေးပြောရရင်တော့နေနေရမယူတာဘူးဗျာနော်တကယ်တမ်းကြာရင်ဗျာရှင်းရှင်းလေးပဲနေစားခေရပြိတ်ထားလိုက်ဘလို့ဒီ KIA နေမြေတွေကိုဝင်လာမဲ့အဲ့တော့ကြားတဲ့အတိုင်းပဲเนาะသတင်းကောင်းလေးဖြစ်ပါတယ်เนาะအဲ့တော့ဒီတရုတ်ကတော့သူ့ရဲ့ဘိုဟာရတွေကတော့အသေးအတိုင်းပဲရှစ်တမျိုးတော်ကြတမျိုးပေါ့เนาะအဲ TLN နေကိစ္စတုန်းကဆိုလဲအားလုံးသိပြီးသားဖြစ်တယ်ပေါ့เนาะအခုကချင်ကိစ္စမှာကတော့သူတို့တွေ့ပြီးနောက်ပိုင်းမှာပါဝါမျိုးကိုဆက်ပြီးတင်ထားတဲ့အနေအထားတွေရှိတယ်ပေါ့เนาะအမနေ့ကဆိုရင်တော်တော်ကြီးတိုက်ပွဲတွေကြီးမာပြီးတော့ဆက်ပြီးတော့တိုက်ပွဲတွေဖြစ်တယ်တွေ့ရပါเนาะအဲ့ဒီအတွက်ဒီတရုတ်နဲ့တွေ့ဆုံမှုတွေဟာဘာကြောင့်လဲရဲ့စစ်ပွဲရခိုင်နာလားမြေခိုင်နာလားတော့မသိကြဘူးเนาะဒါပေမဲ့လည်းဒီလိုမျိုးတီယန်နဲ့ဒီလိုမျိုးဘယ်လိုမလဲသူတို့ထိန်းချုပ်ပြီးမှာပေါ့เนาะသူတို့ကိုစစ်ပွဲရဖို့ပြောတာမဟုတ်ဘူးဆိုတော့သိကြတယ်လို့တော့ထင်ပါတယ်เนาะအဲ့တော့ဘာပဲပြောတရုတ်ကလည်းတော်တော်လေးကိုဂရုမစိုက်တဲ့အနေအထားမှာတွေ့ရတယ်เนาะအဲ့တော့ဒါတွေကတော့ပြည်သူလူထုကတော့ပျော်တာပေါ့เนาะအဲ့တော့တီယန်နေရာလည်းအခုဆိုရင်တိုက်ပွဲထဲမှာပြန်ပါလာပြီပေါ့เนาะအဲ့တော့ဒီတောင်ပိုင်းမှာဆိုရင်လည်းအခုဆိုရင်ကြားတဲ့အတိုင်းပဲเนาะစခန်းကုန်းတွေတိန်းတာတွေတော်တော်များနေပေါ့เนาะအဲ့တော့မကြခင်တွင်းမှာဒီမြန်မာတပီလုံးကပေါ့เนาะဒီတိုက်ပွဲကြီးကြီးမားမားတွေစပြီးဖြစ်ပြီးမှဒီတော်လိုင်းရေးရမကြခင်အောင်ပွဲဖြစ်တော့မယ်ဆိုတာသိကြနေပါပြီလို့ပြောရင်းနဲ့မနေ့ခင်းတစ်ပြက်ပြီလို့လည်းဒီလောက်ပါပဲเนาะအစအဆုံးကြည့်ပေးသူရောက်ဆိုင်2ပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေမိတ်ဆာမင်းအောင်လိုင်းရဲ့စစ်ကပ်ပေးရေပေးမုံတိုင်းပေးဘေးအန္တရာယ်ပေါ့မှကင်းလွတ်ပြီးတော့မကြခင်အားလုံးပဲအတူတူကျွန်တော်တို့လွတ်လပ်တဲ့မြန်မာပြည်ကြီးမှာအတူတူပေါ့เนาะလွတ်လပ်ခြင်းရတာကိုခံစားနိုင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ